ောင်းမြောင်းနေကြတဲ့ဆယ်ရွယ်ဘူကလပ်နဲ့လိတ်၃កောင်ရဲ့ကလပ်ရှင်ပြိုင်ပွဲစတင်တော့မှာဖြစ်ပါတယ Okay.
ခုကျွန်မပွဲထုတ်ဖို့ဗျာနော်ကနားတွေပိတ်ထားတဲ့အတွက်ပွဲဖြစ်တာလည်းကြီးကျွန်တော်တို့လူလေးကြောင်းလိုက်ကျွန်တော်နားအောင်လက်ပြဝင်နေစေတဲ့ဘူကာဝေးတင်းဒီဘက်ကလေတုံးပါတင်းမှာကာဝေးတဲ့ကစားသမားတွေကတော့အေးအောင်နေရတယ်ပေါ့ပြီးတော့လေးဘင်းသားတွေဖြစ်လာတယ我把他留给咱们妈的养的然后帮忙给他然后我问你当时我给他拿一年了我觉得留给他三千我给他留下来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 留下ဒီဘွဲမှာနိုင်ရရှိတဲ့လူကတော့ပါတူစုကိုလူရမှာဖြစ်ပြီးတော့ဒီဘွဲမှာရှုံးလိုက်သွားတဲ့လူကတော့တတိယကိုလူရမှာဖြစ်ပါတယ好的，阿姨要带娃去啊？喏，来，都疯过了。Hello。Hello。တက်ပြီးတော့စောင့်နေပြီနော်တနားရီနဲ့7မိနစ်မှာစမယ်ဗျာတနားရီ7မိနစ်ဖြစ်သွားပြီဟုတ်မယ်တနားရီ7မိနစ်ဖြစ်သွားပြီဘောလုံးပြောင်းလိုက်တယ်ဒီနေ့မှပဲတခါလဲကျင်းပါပါမှာဗျာI'm gonna go to the hospital.
你本来想干嘛的？你这么努力对吧？只能有一点点不太好，那么轻易只能有一点点不太好，然后可是人家呢，人家不愿意参加，不愿意加入。只能有轻易退了，你可以。Hello 哥。Hello。Hello。啥了吧？你这里有人吗？我拿钱吗？呀。你这季节也退过，季节也退过，对路亚也退。本来的江南庙里，把那边的三百四文物图啊，那巴萨奥肯玻璃外边，电影玻璃，地玻璃，南湾的图啊，巴图图啊嘛，啊。Hello。
င်လာတဲ့လောက်ဝမ်းပါဗျာမျိုးလေးမိရဲ့တန်းနဲ့ကျွန်တော်ကအောက်ရှိလို့ဝါရတယ်เนาะအမတ်တမတ်ရမှာကိုကျွန်တော်ချော်ဝါရတဲ့အတွက်ဆုံးရှုံးပါဗျာဝမ်းလက်ပါလောက်ဝမ်းပါဗျာလောက်ဝမ်းပါညိုလေးစာပေတလုံးကွာတကိုပေါက်သွားတယ်ကွာဝမ်းအော်ပါဗျာကြောင်းတဲ့ကောင်းကူပါတော့။ရာကတက်လို့မရဘူး။ 1 over ။အဲဒီလိုစသဖြင့်ဘာပေါ်ပါလဲ။ကောင်းတယ်ဗျာဒီဘက်တော့နော်အချိန်ရဲ့ကိုရှင်ပြန်ကစားနေရတွေ့ရတယ်ဗျာဒီစားလေပေါ့ဘက်ကသားသမားတွေကတော့တကယ်ကိုချိန်တဲ့ကစားနေရတာတွေ့ရကြ။ဟုတ်ရပါလား။ဒီကစာပေဘယ်လိုင်းတစ်လုံးပေါက်သွားပြီဗျာနော်။ 2-1 ဖြစ်သွားပြီဗျာ။ Hello Gwen ။ Hello ဟဲ့နှသိမ့်ွက်လားဟာငါးသိမ့်ဆက်သိမ့်မဟုတ်လားဟောကျွန်တော်ဟိုဘောက်တော့ငါးသိမ့်ဆက်သိမ့်ပူတာပေါ့လေဟောရပြီပြီပြီI'm not a man.
Hello? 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 Hello?
新疆的啊，对的呀，不，好吧。我这里边阿贝都也买嘞，可以吧？不，好吧，贝贝。不，好吧。我们卖不好吧？
ဖိုးဟောပါဟုတ်ကဲ့ပါသူရဲရဲကိုဆိုမင်္ဂလာပါဗျဖိုးဟောပါဗျနောက်တစ်ခါပြခွင့်ကြည့်နေအောင်ပါဖို့ဩပါလေးမောင်ရေလောင်းလို့ရတာမလောင်းပါနဲ့တော့ပွဲကခတ်နေပြီပြည်ဖို့ဩပါဗျာသမီးချေကိုပေါ်ပါမယ်တပွဲကိုကျွန်တော်ဒီဘက်တော့ကြာပါတော့ကြာပါဘူးတပွဲကလည်းကြာပါကြာပါဖုန်းကောင်းနေရဟိုဘက်ဖုန်းပါပါဘိုးပေါ်ပါလေသမီးဒီကတော့ဟုတ်တယ်ပန်းလိုက်ပြီပြန်နော်ချိန်သွားလိုက်ဒီဘက်ကတော့ကျွန်တော်တို့စဲတဲ့ဘုတ်ကလည်းနပိတယ်မှာတက်တက်လူဟိုတက်တက်လူအားပေးလို့ရပြန်မစဲနဲ့စဲတာခါးတန်းပန်းမှာဘယ်လိုလဲကောင်းလဲဟိုဟောပါဆိုင်တယ်နော်ဒီခြေချိုးခြေပါဘာလို့ပေါက်မှလဲလို့အားထက်ကိုကောင်လေးပါပါလေဗျာနော်ကောင်လေးကမင်းရကစားတဲ့အချိန်ကနေလည်းပြန်သေးတော့မာတဲ့ခဲနေတော့သူမဝင်ဟိုဟာဖြစ်နိုင်ဖြစ်နေပဲဖန်ကျင်ရောတင်ကျင်ရောမျိုးလေးလည်းကောင်းတယ်ဗျာနော်ဟုတ်ပါဗျာဟုတ်ပါဗျာရအောင်မဲအတူကိုဟောပါဘာလို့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 好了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 Oh, many of these.
ာပြင်နေရာမဟုတ်ဘူးပကင်းကြမ်းလေးတော့နားရော Fight forward ဘောနဲ့ဗျာကြောင်းတိုက်အိုးမျိုးလေးလူလေးမှာပါဗျာနော်စစ်ကိုပါဗျာအဲ့ဒါပြင်းရပါလားဟဲ့ဘိုးလေးကောင်းတဲ့ဟိုလေးကလေးလေးပလန်လေးပြတာဒီစင်တော့စစ်ဖို့ဖြစ်သွားပါလေစစ်ဖို့ဖြစ်သွားပြီဗျာဖို့စစ်ပါဗျာ။အရင်ကမပေါ်ရလား။အရင်ကမပေါ်ရလားဗျာ။ဟုတ်တယ်။ဘုရားတော်ဘာဖန်နာကအဲ့ချင်းတော့တကယ်မျိုးလေးဘိုးစစ်ပါဗတကယ်လိုက်ခင်တဲ့ချင်းရတယ်တကယ်ပြတ်သက်ခဲ့တယ်စစ်ဖို့ပါဗျာစစ်ဖို့ပါဖို့စစ်ပါဗျာစိုက်ချင်းတနာလေလို့အဲ့ဒီနည်းများပွဲကြီးလို့ကသွက်လာအတန်းနဲ့ဟုတ်တယ်ဗျာမန္တလေးမန္တလေးမှာတော့အာရကပြိဿတွေကတော်တော်များများပဲဗျာနော်ဘုရားဘုရားကျင်းလုံးပေါက်တဲ့ချိန်မဲ့ခဲ့ပြီးတော့တိုးလိုက်ဘုရားကျောင်းနေတော့နေတော့တင်းစားပဲဆက်ပို့ပါလားအားတက်ပြည်တဲ့ပြင်နေဗျာအ
်ကောင်းပါဗျာဒီလောက်တော့ကျောင်းတိုင်းနော်ကိုတင်ကိုနေဆိုရင်တော့ကိုဖန်လည်းတက်ကြတယ်ဗျာနော်ဟုတ်ဒီတော့အသင်းအချင်းစားပြပါဗျာ74ပါ74ပါဟုတ်ပါဘူးကိုချေးအောင်ရေဒါတရားတော်စားနေကြတော့ဗျာနော်ပေါင်းတယ်ဗျာနော်ကန်ချက်ဘက်တင်းရဲ့စပွန်ဆာကလိတ်တုံးကောင်ပြပြဒီဘက်တင်းရဲ့စပွန်ဆာက M2K ဖြစ်ပါဗျ74 47ပါ47ပါ74ပါကျေကူဆိုရင်တော့လေတော့ကိုရဲတော့ဘာကန်လဲအပူကန်လားလားမသိကဘူးဆယ်တဲ့ဘုကလည်းလူလေးကြောင့်တိုင်း4ပါဗျာပေါင်းလားပေါင်းလားပေါင်းလေလေအကြည့်ရအောင်မကြီးတော့ဘာလဲဒီတောင်းလို့ရတောင်းမပေးဘူးတဲ့ချင်းနေတော့တော့ဆင်းလုံးတလေကွာဒီတော့တော့ဘယ်လောက်လဲ74ပါ47ပပြင်းတော့တန်ရပိုက်ပါပြုတ်သွားတယ်ကွာဒီဘွဲကျားလက်တွေကတော့ဘယ်လိုထွက်ရှိလာမလဲဆိုတာတော့ကျွန်တော်တို့စိတ်ကြည့်နေတယ်နိုင်ငံရဲ့ပြောတာစောင့်ကြည့်ရမယ်ဟုတ်တယ်ဗျာဒါပထမပွဲပါဗျာနော်ပထမပွဲတည်းမပြီးသေးတာပါဟမ်အဲဆင်းနေဆင်းနေဘွဲကတော့လက်ဘူးလက်ဆန်းညထားပြီးကတော့ရဲနေလျှောက်ပြောတယ်ဟုတ်ပါရဲ့ရလေဒီတိုင်းပဲ74ပါဗျာဒီမင်းI'm sorry.
没有了。那你刚刚到路面了？等于路来，他那里刚刚到路面了。来。Good night, man.
ไล่มาเลยก็โอ้ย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 ไล่มาเไปวัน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 ไป
왔어봐. 자, 그럼 뭐해봐야 시바디야, 너?
7 တွဲ ပါ ဗျ ာ ဟုတ်တယ်ဗျာ နော် ဒီမြို့ခံတွေကတော့အထက်ပြိဿတွေများတယ်ဗျာ တွဲ ပါအားပေးတယ်ဒီနေ့အတွက်မထွက်ရပဲနေလိမ့်မယ်နော်ဟောမရောရအကြီးကျယ်7 7တွဲပါ7တွဲပါဟောနေပါဖြည့်ကံတော်တော်ကြီးကောင်းပါလေနော်အေးကျူပါဗတို့ရအတဲ့ပြိတ္တကဒီကွင်းရဲ့60ရာခိုင်နှုန်းဖြစ်နေတယ်2 8ပါ8 2ပါကမ္ဘာပြပါတယ်နော်အေးဟုတ်ပါဗျအေးဟုတ်ဖြစ်တော့ပါဆယ်ရမှုကဘလူကဒီမှာခါကမ္ဘာပြနော်ကောင်းမွန်လို့လည်းကျောင်းသားရဲ့ဖြည့်ကံခြင်းများကွင်းတဝက်မဟုတ်ပြကွင်းရဲ့60ရာခိုင်နှုန်းလောက်ဖြစ်နေပြီနော်မျိုးလေးကျောင်းသားပြိဿကတော်တော်ကြီးနည်းတယ်မနည်းပါဘူးတော့အများကြီးဒီများလည်းကဲ့ပြောအရင်ကကဲ့တော့နည်းပါဟုတ်ပါဘူးအဲ့ဒီကဟုတ်ကျော်ကျော်ရောအဲ့တော့ပေးကြတော့ဒီမှာညောင်းအောင်ပြီးတော့ဘယ်လိုရေးလို့ဒီမှာလည်း
るだろ。ほう、はいばはい、ほうばがはい、ほうばがစိတ်မပါတဲ့တိုင်းတွေပဲပြောနေစိတ်မပါတဲ့တိုင်းပဲစိတ်မပါတဲ့တိုင်းတွေပြောလို့ဘာလဲဟုတ်တယ်စင်္ဂမ်းပါပဲမင်းလည်းခါနာမပြောလားခက်တာပဲပိုင်းနေရောက်လာပြီဟုတ်အမွေးနဲ့စင်္ဂမ်းပဲယူရမချောစင်္ဂမ်းပဲယူပဲရှင်းသေးမှာတော့စင်္ဂမ်းပဲဟုတ်အိပ်ပါဟုတ်အိပ်ပါပေါ့ပါလေလားနော်အိပ်ဟုတ်ပါအိပ်ဟုတ်ပါလူလေးစားပြပါတော့ညောင်းလိုက်ရနော်မီးချစ်လူများမီးချစ်ယူပြီးပြန်ပေးရတယ်။ဆောင်သားလေးကလည်းရောက်ပြီ။အဲ့လည်းပြန်ပါလေရောက်ပြီမှာတော့။ဟုတ်တယ်ဟုတ်တယ်ဒီမနေ့တော့။အမတမတ်တက်ကမဲ့ဟာကိုနားလည်မှုလဲဝါလာတဲ့အတူအမတ်မရပဲနဲ့သူများဟိုဘက်တစ်ဖက်အတင်းကိုစားပစ်ပေးလိုက်ရပြီဗျနော်။ဒါကျမင်းနားအောင်မဲ့တမင်းကြံသေးလို့တဲ့ဒါလေးရှိတယ်မင်းမတတ်ဘူး။တိုင်းမောတမနစ်ကြံနေတဲ့အတွက်တမနစ်ကိုပြေဝအနားယူထားမယ်ဆိုတာတွေ့ရပြီနော်ဆီတဲ့ကိုအားအားကုန်ပေါ်တိုင်းတော့တာပါရေသူရေကန်းကုသမဲ့အခုလည်းဇပွဲဖြစ်တာလည်းကြီးအခုဆိုရင်ဒီဘက်ကသားသမားတွေကတော့ကြီးကြတော့ဆက်လို့ဘိုင်းဆိုင်ရတော့နော်ဒီစားပေးတွေ့တရားကြီးတွေ့ရပါတယ်အမှန်တကယ်အားကြီးအကယ်ကိုမှတော့ပြည်စုံပါတာလေးဒါပေမဲ့အမားနဲ့ပေါ်တိုင်းမှာတော့ဘူးချီတယ်ဟုတ်အိပ်ပါကောင်းပါတယ်မျိုးလေးရဲ့ချင်းပန်းချင်းတင်တော်တော်ရွတ်ကောင်းပါတယ်နော်ကူကြီးကောင်းမွန်ခဲ့တယ်လို့မျိုးလေးရဲ့ဆယ်ကြီးတင်ချင်းကလည်းအရာထင်ခဲ့တယ်အိပ်ဟုတ်ပါဗျာအိပ်ဟုတ်ပါဗျာအိပ်ပါအိပ်ပါဗျာဟောပါရောအိပ်ဟုတ်ပါတကယ်ဆက်ချင်းနေရတော့တကယ်ပြစ်ချတယ်စာပဲဒီလုံးပေါက်သွားပြီဗျာနိုင်ဟုတ်ပါဗျာအဲ့ဒါအမတွဲခေါ်လာလို့ခေါ်အဲ့ဒါအမတွဲခေါ်လာလို့ခေါ်ဖြစ်သွားတယ်ဘာလဲလေးလုံးကြီးရအောင်ပေါ့နော်နိုင်ပါဗျာဒီလေးရလဲဒါပဲကတော့ဒီလားဖြစ်ကတော့ကိုးတဲ့နေရာမှာတကယ်အားထည့်ပြီးတော့ဟုတ်နိုင်ပါဟုတ်တယ်ဒီနေ့ပေါ့တော့အဲ့ဒီလိုဖြစ်နေတာတွေ့ရတာမှတ်တယ်ဒီနေ့လည်းအောင်ပါတယ်နော်ဟုတ်ပါရဲ့။ဒါပေမဲ့ချင်း
ပြီးတော့အားပေးပါအောင်လို့နော်